ီဆရာတစ်ခုပြောပြမယ်ခုနလမ်းမှာကားမောင်းနေတဲ့ view ရိုက်လာတာမဲ့ slow mo နဲ့ဖြစ်နေတယ်ဝေးရတယ်ဒီနေ့ vlog မြေကြာလဲကြာပြီဆိုတော့ vlog လေးတခုရိုက်မယ်ဆိုပြီးတော့ဒီနေ့အပြင်သွားတာကိုအဲ့ပေါ်ကြံနေတယ်ပြင်သွားတာ vlog ကပို့စမ်းလာတာပါအဲ့အခုပြင်ထွက်လာပါပြီဒါပဲပြင်ထွက်လာရင်မိုးရွာပြီးတော့ကစားပေးပါပြီအဲ့ဒီနေ့ဖေးသွားမလဲဘာလုပ်မလဲဆိုတာကိုကြည့်ရှုပေးကြပါกาวนี่ปะลาမွေးရလဲဆောင်နေအောင်ပါ့မွေးချုံနေပါ။တော်ပြီ။ရေငုံရောမှာဒီလိုမို့လဲ။ဒီလိုလည်းကန်ချောပါ။ကောင်းပါ